စစ်ကောင်းဆောင်မင်းအောင်လှိုင်ကာလုံစီဝေးခေါ်တပ်ပရနေရထိုင်ပြီးတက်တန်း6လထတုမြို့သားကာကွယ်ရေးနယ်လုံးကျောင်းကြီးကောင်စီစီဝေးကိုနေပြည်တော်မှပြုလုပ်ခဲ့ပြီးရေးပေါ်ကာလတက်တန်းကိုနောက်6လထတိုးလိုက်တယ်လို့စစ်ကောင်စီကထုတ်ပြန်လိုက်ပါတယ်စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနိုင်ငံတော်အာဏာကို3နှစ်နဲ့6လကြာတည်ယူထားပြီးတဲ့နောက်နိုင်ငံတော်ကာကွယ်ရေးနယ်လုံးကျောင်းကြီးကောင်စီကာလုံစီဝေးခေါ်ပြီးတာမန်မဟုတ်တဲ့အခြေအနေဟုဆိုကာတက်တန်းထပ်မံတိုးလိုက်တာဖြစ်ပါတယ်အစည်းအဝေးကိုကျန်းမာရေးကြောင့်ဆေးခွင့်ယူထားတဲ့ယာယီသမ္မတဦးမြင့်စွေအစားတာဝန်လွှဲပြောင်းယူထားတဲ့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မကြီးမင်းအောင်လင်ကဦးဆောင်ခဲ့ပြီးအဲ့ဒီကာလုံစည်းအဝေးမှာကာကွယ်ဦးစီးချုပ်နိုင်ငံတော်ဝန်ကြီးချုပ်ယာယီသမ္မတဗိုလ်ချုပ်မကြီးမင်းအောင်လင်ကသမ္မတထိုင်တဲ့နေရာမှာထိုင်ပြီးတော့အစည်းအဝေးပြုလုပ်ကာသူ့ဘာသာတက်တန်းထပ်တိုးလိုက်တာပါစစ်တပ်ရဲ့လူရအုံဖွဲ့စည်းပုံခြေခံဥပဒေပုံမှန်425ရာစစ်အုပ်ချုပ်ရေးတက်တန်း6လထပ်မံတိုးမြှင့်လိုက်တယ်ဆိုပြီးတော့ထုတ်ပြန်ထားပါတယ်အဲ့2008ဖွဲ့စည်းပုံခြေခံဥပဒေပါပြဋ္ဌာန်းချက်တွေကိုစစ်တပ်ကဆန့်ကျင်ပြီးအရေးပေါ်ကာလ6လတက်တန်းကိုအကြိမ်ကြိမ်တိုးလာခဲ့တာခုတစ်ကြိမ်နဲ့ဆို6ကြိမ်အထိရှိခဲ့ပြီဖြစ်ပါတယ်။နိုင်ငံတွင်းနိုင်ပြည်ဆုံးရှုံးမှုတွေနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီဟာကြားပြတ်အစိုးရဖွဲ့စည်းမယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပေမဲ့အခုတော့အရင်အတိုင်းဆက်ပြီးရှိမယ့်အခြေအနေလည်းဖြစ်ပါတယ်။လာရှုပ်ကိုစစ်ကူသွားတဲ့စစ်ကောင်စီစစ်တပ်ရင်တန်းကြားပြတ်တိုက်ခိုက်ခံရလို့30ကျော်သေရှမ်းပြည်နယ်မြောက်ပိုင်းလာရှို့မြို့ကိုတန်ရန်ကနေစစ်ကူသွားတဲ့စစ်ကောင်စီတပ်တွေကိုတော်လိုင်းတပ်တွေကကြားပြတ်တိုက်ခိုက်ရာစစ်သား50ကျော်သေဆုံးပြီးရာချီဒဏ်ရာရရှိခဲ့တယ်လို့စေတရင်ရှင်းမြစ်တွေကပြောပါရီတန်ရန်ကနေလာရှို့မြို့ကိုစစ်ကူလာတဲ့ကား၈စီးပါစစ်ကောင်စီရင်တန်းကိုကိုကန့်တပ်မတော် MNDAA BBLE နဲ့ပူးပေါင်းတပ်တွေကကြားပြတ်တိုက်ခိုက်ခဲ့ရာရင်တန်းတစ်ခုလုံးမိလောင်ပျက်စီးသွားပြီးစစ်ကောင်စီတပ်ဖက်က30ကျော်သေဆုံးက50ထက်မနည်းဒဏ်ရာရရှိသွားတယ်ဖြစ်ပါရီစစ်ကောင်စီရဲ့အဲ့ဒီစစ်ကူရင်တန်းကလာရှို့မြို့နယ်မန်ပန်နဲ့ဟိုနာကြီးရွာကြားမှာကြားပြတ်တိုက်ခိုက်ခံရတာလည်းဖြစ်ပါရီစစ်ကောင်စီတပ်ကကုလရှိလာရှို့မှာတိုက်ခိုက်ခံရတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုစစ်ကူပေးဖို့နီလန်းမျိုးစုံဖြင့်စူးစမ်းနေပြီမဲ့တော်လိုင်းတက်တွေရတိုက်ခိုက်မှုကိုခံနေရတာပါကိုကန့်တက် MNDA နဲ့ BPLA မဟာမိတ်တက်တွေကဂျားကနေစောင့်ပြီးတိုက်တာသူတို့တက်လာကလေးကဂျားဖြတ်တိုက်တာကားကြီး15စီးလောက်ရှိမယ်ကားရီမီးလောင်နေစစ်သားတွေလည်းတေးတာ50ကျော်လောက်ရှိမယ်ဒဏ်ရာရသူတွေတင်ပြီးနောက်ကျောင်းပြန်ဆုတ်သွားတယ်လို့စေတရင်ချင်းမြတူကပြောပါတယ်ပြီးခဲ့တဲ့ဇူလိုင်လဒုတိယပတ်အတွင်းကလည်းတန်းတက် TNL ထင်းချုပ်ထားတဲ့ကြောင်မင်းမြို့ကိုစစ်ကူလာတဲ့စစ်ကောင်စီတက်စစ်ကြောင်တိုက်ခိုက်ခံရပြီးအများပြားတေဆုံးကစစ်ကြောင်ပြတ်သွားပြီးနောက်ပြန်လှည့်ပြီးသွားပါတယ်အခုလက်ရှိမြေပြင်တိုက်ပွဲသတင်းတွေအရလာရှို့မြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုကိုကန့်တပ် MNDAA ဦးဆောင်တဲ့ပူပေါင်းတပ်တွေကဇက်တိုက်ထိုးစစ်ဆင်သိမ်းပိုက်နေကလက်ရှိချိန်အထိစစ်ကောင်စီတပ်စခန်းနဲ့တပ်ရင်းပေါင်း20ခန့်ကိုသိမ်းပိုက်ထားပါသည်။တန်ရွဲနဲ့မောင်တော်မြို့သိမ်းတိုက်ပွဲတွေအတွက်အရခတပ်တော် AA ထိုးစစ်မြင့်တိုက်နေရခိုင်ပြည်နယ်တန်ရွဲမြို့မှာနောက်ဆုံးကြန့်ရှိတဲ့မောင်ရွှေလေးရေတပ်စခန်းကိုအရခတပ်တော် AA ကဝင်ရောက်တိုက်ခိုက်နေတယ်လို့အေးရဲ့ပြောဆိုဝင်ရှိသူခိုင်ဒုက္ခကပြောပါတယ်ပြည်ပြင်တိုက်ပွဲသတင်းတွေအရအဲ့ဒီရေတပ်စခန်းကိုအေးကဇူလိုင်တတိယပတ်ထဲကဝင်တိုက်နေတာဖြစ်တယ်လို့သိရပါတယ်အရခတက်တော်အေးအနေနဲ့တန်တွဲမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့ချင်းမြန်တရင်ခမရ966နဲ့ချင်းလင်တရင်ခလရ55တို့ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မောင်ရွှေလေးရေတပ်စခန်းကိုဆက်လက်တိုက်ခိုက်နေတာဖြစ်ပါတယ်စေးပြူရတွေအရအဲ့ဒီမောင်ရွှေလေးရေတပ်စခန်းဟာစစ်ကောင်စီအတွက်ရောအရခတက်တော်အေးအတွက်ပါအရေးပါတဲ့စခန်းဖြစ်တယ်လို့စေးလိလသူတွေကပြောပါတယ်တန်ရွံ့မြို့တွေမှာရှိတဲ့ဟိုတယ်စုံတွေ၊လေစိတ်တွေပါဝင်မြို့တစ်ခုလုံးကိုဆွန့်လွှတ်လိုက်ရတဲ့စစ်ကောင်စီကနောက်ဆုံးကြန့်ရှိတဲ့မောင်ရွှေလေးရေတပ်စခန်းကျမသွားရည်အတွက်အပြင်းထန်ခုခံမှုတွေပြုလုပ်နေတယ်လို့သိရပါတယ်။မြေပြင်တိုက်ပွဲသတင်းအရရခိုင်မောင်တော်မြို့မှာရှိတဲ့မြို့တကြီးအခြေဆိုင်နခခငါတရင်ကိုလည်းအရခတက်တော် AA ကထိုးစစ်ဆင်နေလို့စစ်ကောင်စီတပ်တွေအကြဆုံးများကတက်ချို့နောက်ဆုတ်နေရတယ်လို့လည်းစစ်ရေးသတင်းရှင်းမြစ်တွေကပြောပါတယ်။စစ်ရေးသတင်းရှင်းမြစ်တွေရဲ့ကြေညာချက်အရမောင်တော်မြို့အမှတ်9နယ်ကြားဆောင်ရဲတပ်ဖွဲ့ကနခခငါတရင်ပါဝင်စစ်ကောင်စီတပ်တွေနဲ့လက်နက်ကင်မွတ်စလင်တွေပူးပေါင်းခြေကုပ်နေရာယူထားကြတဲ့ရွှေစားမြို့မကညင်တန်းမောင်နီလာတာဇူလာ POE ဝင်ထွက်စခန်းတွေအားလုံးကိုအရခတက်တော် AA ထိုးစစ်မြင့်တင်တိုက်ခိုက်နေတယ်လို့ဆိုပါတယ်အခုလက်ရှိမှာအရခတက်တော် AA အနေနဲ့မောင်တော်မြို့နယ်တောင်ပိုင်းမြောက်ပိုင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအားလုံးကိုအလုံးစုံသိမ်းပိုက်ပြီးတခုတည်းကျန်ရှိတဲ့နေကြာဆောင်တက်ဖွဲ့ခွဲနခခငါနဲ့မောင်တော်တပြုလုံးသိမ့်ပိုင်နိုင်ရဲ့အတွက်ထိုးစစ်မြင့်တိုက်နေရတယ်ဖြစ်ပါတယ်။အရခတက်တော် AA ရဲ့မောင်တော်မျိုးသိမ့်တိုက်ပွဲကတော့အထူးပြင်းထန်နေတယ်လို့လည်းစေးလိလသူတွေကပြောပါတယ်။